ဟာလေလုယာဘုရားသခင်ရဲ့ကောင်းတော်ထူပဲချီးမွမ်းပါတယ်အခုဒီနေ့လေတီလိုပြန်ပြီးတော့မှနှုတ်ကပတ်တော်ဝင်ဟရတဲ့အခွင့်အာဏာကျေးဇူးတော်ကြောင့်သာဖြစ်ပါတယ်လို့နာမတော်ထူပဲချီးမွမ်းပါတယ်အခုကျမ်းစာဖတ်ဖို့ကဒီတမန်တော်ဝတ္ထုအခန်းကြီး7အငယ်တိတ်ကနဲ့ငါအထိဖတ်ပါမယ်။ဩသောဖီလိုယေရှုသည်ရွေးကောက်တော်မူသောတမန်တော်တို့ကိုဝိညာဉ်တော်အားဖြင့်မှာထားပြီးမှအထက်သို့ဆောင်ယူခြင်းကိုခံတော်မူသောနေ့မရောက်မီကာလတွင်ပြုမူတန်တင်တော်မူသည်မြတ်တို့ကိုထုတ်ဖော်၍အထက်ကျမ်းစာကိုငါစီရင်ရေးထားပါပြီ။အသေးခံတော်မူပြီလျှင်တမန်တော်တို့အရဲ40ပတ်လုံးကိုကိုပြ၍ဘုရားသခင်၏နိုင်ငံတော်နှင့်ဆက်ဆိုင်သောအရာတို့ကိုမိမော့တော်မူလျက်မိမိအသက်ရှင်သည့်အကြောင်းကိုခိုင်ခန့်သောတည့်တည်အများအားဖြင့်ပြတော်မူ၏ထိုတမန်တော်တို့ကိုစုဝေးစေတော်မူပြီလျင်ယေရုရှလင်မြို့မှမထွက်မသွားဘဲခမဲတော်၏ဂတိကိုငတ်နေမီအကြောင်းမှားတော်မူ၏ထိုကတိတော်ကိုငါဟောပြောသည်ဖြင့်သင်တို့သည်ကြားသိရကြပြီကတိတော်အချက်အမူကားယောဟန်သည်ယေ၌ပဋိသန်ကိုပေ၏သင်တို့သည်မကြမမြင့်မီတရှင်သောဝိညာဉ်တော်၌ပဋိသန်ကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏တမန်တော်အခန်းကြီး net အငယ်38ပေတရုကလည်းသင်တို့၏အပြစ်ကိုလွတ်စေခြင်းဟာနှုန်တရ၍တယောက်မျှမကျွင်းယေရှုခရစ်၏နာမ၌ပဋိသန်ကိုခံကြလော့သူပြုလျင်တရှင်သောဝိညာဉ်တော်တည်ဟူသောစုခြေစုတော်ကိုခံရကြလိမ့်မည်။ကောရိန္သုပထမဆောင်အခန်းကြီး73အငယ်9ကနေ17အထိယခုမူကားငါတို့သည်မစုံမလင်တိတတ်ကြ၏ပရိုဖက်ညာနှင့်မစုံမလင်ဟောတတ်ကြ၏စုံလင်ခြင်းသို့ရောက်သောအခါမူကားမစုံလင်သမျှတို့သည်ကြွေပြောက်ကြလိမ့်မည်ငါသည်သူငယ်ဖြစ်စဉ်အခါသူငယ်လိုစကားပြော၏သူငယ်လိုစိတ်ထင်၏သူငယ်လိုခြံစီ၏အသက်ကြီးသောအခါမူကားသူငယ်၏အရာများကိုငါပယ်ရှာ၏ယခုတွင်ငါတို့သည်မှန်အားဖြင့်ရိပ်မိလျက်သာနေကြ၏ထိုအခါမူကားမျက်မှောက်ထင်ထင်မြင်ရကြလိမ့်မည်ယခုတွင်တိမြင်အတိအမြင်မစုံမလင်ဖြစ်၏ထိုအခါမူကားသူတစ်ပါးသည်ငါကိုတည်တကယ်သို့ငါတိရလိမ့်မည်ဖတ်တော်တဲ့နှုတ်ကပတ်တော်အားဖြင့်ကြားနာသူအယောက်စီတိုင်းရဲ့အသက်တာသည်သည်မှတိဆောက်ခြင်းဖြစ်ဖို့လုံးဟာအယောက်စီတန်းကိုဖျားသခင်ကောင်းကြီးပေးပါစေ။အာမင်။နာမတော်ထူပဲချစ်မွန်ပါတယ်။ဟာလေလုယာ။ဆက်ပြီးတော့မှဒီဖျားရှင်ရဲ့နှုတ်ကပတ်တော်ဝင်ဟဖို့နေကျွန်တော်ဆက်ကရတဲ့ခါမှာဖျားသခင်ကိုပို့ပြီးတော့မှချီးမွမ်းရတယ်။ဟာလေလုယာ။ဆိုတော့အခုဒီကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာအယောက်စီတန်းကိုဖျားသခင်ကအာဖြစ်ထွန်းစီခြင်းနဲ့လူတဝုတယောက်ရဲ့ဘဝမှာပိုပြီးမှဖြစ်ထွန်းဖို့ဆိုတာနီလန်အထူးလိုနေတာဖြစ်တယ်လူဖြစ်မြောက်လာဖို့အတွက်ဒီဘယ်နည်းနဲ့မှမဆိုဘယ်နေရာအတွက်မဆိုဖခင်သခင်ရဲ့ဒီထိုမပေးခြင်းဝိညာဉ်တော်ရဲ့ပြုပြင်ပြောင်းလဲခြင်းမရှိပြင်ဘာမှဖြစ်မြောက်ခြင်းဆိုတာမရှိနိုင်ဘူးဝိညာဉ်တော်ရဲ့မဆာချင်းဟာတကယ့်မင်္ဂလာဖြစ်ပါတယ်တကယ့်အောင်မြင်ခြင်းဖြစ်ပါတယ်တကယ့်ဝမ်းသာစရာဖြစ်ပါတယ်တကယ့်ကိုကျေနပ်စရာဖြစ်ပါတယ်ဟာလေလုယာအဲ့ဒါကြောင့်အလိုလိုနဲ့လူအမြင်မှာတော့ဒီတမျိုးကြီးဖြစ်တာပေါ့ဖခင်သခင်ကတော့သူ့အလုကသူ့တာဝန်ကိုသူ့လုပ်နေတာပြုပြင်နေတာတည်ဆောက်နေတာဖြစ်တယ်လူရဲ့ဘဝအသက်တံမှာတော့ပြောင်းလဲမှုအကြီးအကျယ်ကိုဖြစ်တာတဘာဝကိုပြောင်းလဲစေတယ်ဟာလေလုယာအခြေအနေကိုပါပြောင်းလဲစေတာဖြစ်တယ်
လူကိုလည်းပြောင်းလဲစေတာဖြစ်တယ်အများကြီးပေါ့ဘုရားသခင်ကအလုလုမြဲဆိုရင်ဒီနောက်ဆုံးသောကာလမှာအထူးသဖြင့်ဒီအချင်းဆိုရင်ဘာနဲ့အလုလဲဆိုရင်တရှင်သောဝိညာဉ်တော်အဖြစ်တာအလုလုတာဖြစ်တယ်အာမင်နာမတော်ထူပဲချီးမွမ်းပါတယ်ဘုရားသခင်ကအလုလုပြီးဆိုရင်လူရဲ့အသက်တာဟာအောစရာဖြစ်တယ်အရင်ကလို့မဟုတ်ဘူးဘုရားသခင်ရဲ့အတုံးပြိုခြင်းနဲ့နမိတ်လက္ခဏာကိုဖြစ်သွားတာအတိတ်သောနမိတ်လက္ခဏာထူးဆန်းတဲ့နမိတ်လက္ခဏာဖြစ်သွားတာအဲ့ဒါကြောင့်တဘာဝကိုပြောင်းလဲစေနိုင်တဲ့ဘုရားဖြစ်တယ်ဟာလေလုယာအဲ့ဒီလိုပြောင်းလဲစေနိုင်တဲ့ဒီဝိညာဉ်တော်အားဖြင့်ဘုရားသခင်ရဲ့မအစခြင်းမှာဘုရားပေးထားတာကကျွန်တော်အယောက်စီတိုင်းမှာစုယေရှုရှိတယ်ဟာလေလုယာအာမင်ဒါပေမဲ့ဒီစုယေရှုရှိပေမဲ့လေကိုရတဲ့စုယေရှုကိုတန်ဖိုးမထားတဲ့လူလည်းရှိတတ်တယ်ပြီးတော့မိနေတဲ့လူတောင်းရှိတာရမှန်းမသိတဲ့လူလည်းရှိတယ်ဗျဥပမာမိသားစုတစုမှာလေအထူးလိုအပ်တဲ့ကျွန်တော်တောင်ပေါ်ဒေသမှာနေတဲ့လူတွေအတော်ဆိုရင်မိသားစုအတော်အထူးလိုအပ်တာကဓမ္မဖြစ်နေတာဓမ္မကြီးဟာလေဝေတော့ဝေထားတယ်ကွာအတုံးမပြုတ်ပဲနဲ့တဏှာမှာတင်းထားရင်တန်ချေပဲတက်တယ်ဘာမှအတုံးပြုတ်လို့မရဘူးမရှိတာတော့မဟုတ်ဘူးရှိတယ်အတုံးမပြုတ်ရဆိုတော့ဖယားသခင်ကကျွန်တော်အယောက်စီတန်းကိုလေဘယ်လောက်စေတနာရှိတယ်လဲမသိဘူးဝိညာဉ်တော်ကိုလူအသီးအသီးတို့အားပေးတော်မူတယ်လို့ပြောထားတယ်ဟာလေလုယာဆိုတော့မရရင်လည်းကိုယ်ခွိုက်တန်းရှိတယ်တဘောကရရင်လည်းအသုံးပြုလို့ရတယ်ဟာလေလုယာဝိညာဉ်တော်ရဲ့မဆချင်းနဲ့ဖယားသခင်ရဲ့အသုံးတော်ခံဖြစ်တော်သူများဖြစ်လာဖို့တော့ဘုရားရှင်ကောင်းကြီးပေးမယ်လို့ကျွန်တော်ယုံကြည်ပါတယ်။ဟာလေလုယာ။ဒီဝိညာဉ်တော်အကြောင်းကိုလေကျွန်တော်ပြန်ပြီးမှအသက်သေခံဖို့လည်းရှိတယ်။ဘုရားသခင်ကတကယ်ကောင်းမြတ်တယ်။ဒီမနေ့ပဲဆရာမကြီးကကျွန်တော်ကိုမိတ်ဆက်ပေးရင်းနဲ့ကျွန်တော်ရဲ့ကိုးကွယ်လာခဲ့တဲ့နတ်ပါတာထဲကကျွန်တော်အဖေကနတ်ပါတာဆရာကြီးဖြစ်တယ်။တိခါတော်ရတော့မဟုတ်ဘူးပေါ့နော်။အဖိုးလေဒီရာထိုးပဲအဖိုးအဆက်ဆက်ပဲကျွန်တော်ကနတ်ပါတာတဲ့မှာဟိုဆရာရဲ့အမျိုးဖြစ်တာပေါ့ကျွန်တော်ကိုယ်တိုင်ကနတ်ပါတာမှာဆရာဖြစ်လာခဲ့တာဆိုတော့ဖယားသခင်အကြောင်းကိုလုံးဝမသိတဲ့လူတယောက်ပါအခုကလေးတွေကိုတင်မှာကတဲ့ကလေးတွေကိုကြည့်ရတဲ့အခါမှာကျွန်တော်အတော်လေကျွန်တော်ဘဝကိုပြန်ပြီးမှစဉ်းစားမိတာကျွန်တော်ဆန်ဒေးစကူးမှမတက်တာကျွန်တော်ငငယ်ကလေးကလေ့ကျင့်ထားတာကလေးခွာဖြစ်တာမျိုးလောက်ပဲရှိတာ။လက်တဲ့ဆန္ဒသူများချက်ကလေးတွေပေါ့နော်။ဒါဘာမှတော့မပြောတော့ပါဘူး။အစ်ဒီလိုနဲ့ပဲနေလာခဲ့တာဟုတ်။ဆိုတော့ကျွန်တော်အင်ထောင်လက်ပြုတ်ပြီးမိသားစုနဲ့နေပြီးတမီးကြီးလည်းမွေးပြီးပြီအဲ့ဒီအချိန်မှာ1980နဲ့3ခုနှစ်မှာလေဖခင်ကခေါ်တာဟာလေလုယာအာမင်တရားဟောဆရာကြီးကဆူတောင်းပေးတယ်ဒီနန်းပို့ချတယ်ဆိုတာမရှိဘူးဖခင်ကခေါ်တာခေါ်ပြီးမှဖခင်ကတင်ပေးတာဖခင်တင်ပေးတာကိုပြောရင်းနဲ့လေမမျော်လင့်ပဲနဲ့ဆရာဖြစ်သွားတာရော်တယ်ရော်မှာလေလူတယောက်ကအဖွားကြီးတယောက်ကသမင်းကျွေးချင်လို့ဆိုပြတော့မှလာခေါ်ရင်းနဲ့ကျွန်တော်ကိုဆရာတမ်ကြီးလို့ပြောတာနဲ့ကျွန်တော်ယောကလူတွေကလေအဲ့ဒါကျွန်တော်ကိုဆရာလို့ခေါ်ကြတယ်ဆိုပြီးမှလေအဲ့ဒီကနေစပြီးမှတွေ့တဲ့လူတန်းကိုဆရာလို့ခေါ်ကြတာအဲ့ဒါနဲ့ကျွန်တော်ကဆရာကျွန်တော်အဲ့ဒါနဲ့လေကျွန်တော်ကဆရာနာမည်ကိုမခံချင်ဘူးရှက်ကိုရှက်တော့တာဖြစ်တယ်
So edilo bawane nila kere hako. Payati kingatilo kobi roma. A muto myama. Wun to dwala yare a kwanko piraka. A tiga juno siaga. That shindo winyin dofchin. Amen. Hallelujah. That shindo winyin do mapai mayabu. Tonguya. She's an a leku ni mali. Oh, the beat of chitin dan. Juno deke pude. The young goma. Edidunga, Tashino winyendo, a jongo, Juno Pioroli, Juno netu, dinan de deludine. Piro, Juno siari shide. Juno chansa timbede siari. Tashino winyendo, a jongo, Juno Piorane. Juno Piore hane drew tinjare hakam, the chassi pinera. Ne dang a yin a kum chida. Edimali, Juno Pema, oh, Panera ga, oh, vale. Oh, Jono, Tuna me a tune web, Piamamida, Tuna Pusia, Pado, Lo Corale, Mung Yama, she de Lujare. Tua, Tuga me Juno Pema, Nira. Piro, Mijinama, a cochanza, John Masiama de Oxide, Tua. Jono, don't yaw, Tashindo, winging dog, a John Jono, Deoga, Bion, Deoga. ทอกกันเนี่ยไอ้ที่พงษ์สันเนี่ยซวยน้อยลาแค่ล่ะสรุปจโนเสียดีก็อ๋อลอนลูลีจโนกูซวยน้อยผู้อัตตะจโนกูเมผู้อัตตะอิงกาณีแดงญาณีปัญตนาจีอฉิงไปจ้าจีซุรอเวไอ้นี่มาเลยตรุอเมตะเหมียซวยน้อยตะเหมียกูลีจโนเปลี่ยนไปတော့มาเปียวปะเนี่ยยาได้อคว้นหาลีจโนมะหุผู้ตัมกี้มะหุผู้เสียก็เปียวล่ะ Amen. Tashindo winging doga. Dine madi, dino ma, plimbo ma, canacana, juno, della kere. Dabi me, dine madi, a jonte kandapsid. Hallelujah. Piashi yakuno, tuve chimone. Edimaga, piadi king at the gay, danine, an obo kondaga. Genoe, tete kanchetti go. Ja, biro mali, siachi howling come ne, biro ma. Oh, tu ye atendo ka, pale, doctor Jinkem Mangdo, Pido do Lujiri, Droga, Kangana Bonsung, a sea waysura, she did it, it is shed my maboli. Tru la be machuno la tu biroli, Droga, Junoko, Teninkani den la co biroli, Bokto Jansa Jongma, Teddy Kanyade Quanchino Yadapit, Hallelujah. Eradon la corde lua, Bakai, Ulam doye ni, Bakai. Was a billionaire la corda. Hallelujah. Piago two chimone. Do a good no, Pianzinza cut the waiting, no? Sabine go cordora. Piago two ve chimone. So, John Biochenaga, winging door ye, Maza chimchina. So, Eddie Aching Mali, an obo gonda. Genoa. Jua mani de aching ma, su matong dapu. Chansa ule mishi deu li. Chansa ume ya deu eri tonga. Eri aching mo li, jano ate da piong le kasa tonga li. Eri tonga. Chansa ume shi deu. Chansa ma pa ya bu. Dame paya ka da ve piore. Piore kinda li gu piore. Hallelujah. Amen. So no, jano chansa u ya la bi de akama. Chansa go paddy a kacharo. A yenunga payati king ha. Pyo kaine ha. Timbir hari ko chano. Chansa utema shida ne chano atole. Chisro vet avantara. A simpi dwara. Hallelujah. So now winging doors. Winging doors. Tashino winging doorsura. See a pit de so be mali. A mudo soundi. Yungji duri to dom yamyaka. Pyo chadeli. Eddie te mali. Chano ado. Tashindo winging door mapine, Bahama look look me up with it. Genosia a sicker, Tashindo winging door chit. Amen. Namara to be a chimombare. A jowsy dang, Piashin, Kongji P. Melo, Geno, Junji Wade. A jowsy dang, Piadikinka, winging door archie, Masabiro, Posombasi. Winging door Suraka, Siave. She are Kuvenja, Kanji Sali. She and Kruven Jack can't just say chop. Any time I don't know, Chita Kama, Tama Diago, a kung asin, don't dim biarade. Sia, Ubi says, Sia.
ngapu be mere, hallelujah. Pianikinga, ubi se siago, ngapu be me sure hali, Yeshu Christo piaga, nga gongin tuaroma, tindone atu nebiroma, tinduku, don dimpu atu, tindu atu, seya, ngapu be me, ubi se siago, ngapu be me, tu yo la re akama, pilla me. A chong a yari gule, punja be made it, praise the Lord. Amen. Namaro to be chimomara. Crypto bayago denga hoja kerapchit. So no, a two a yeji de, the winging door ye, the usong bechin, maza chin, winging door night, but this and kanchinsura, the dole dampu shida. Yungji do a yosi deng a dot a yeji de a chepchi de sura kuchino, yochin. Hallelujah. So now, the Shindo winging door, a jungle, Jono, Chia Hama, Akuna Jono, Patuare, Jansa, Tamando, Akanchi, Nid, Ange, Dunsene, Shetema. Eddie Temaka, Bahaduya, the Le Suro, Yeshu Kriko, Yungchi, Biroma, Yeshu Krina, Jenny Chim Minkala, Kando, Duha. The Shindo winging door. Sugo, Kayade Quenchide, Hallelujah. Amen. So, no, Payadikin ye, Tapchi Yade Sura. Payadikin ye, Tapchi Yade Sura. Yeshu Kriko, Yungji Dodu, Payadapchi Dodd. Payadapchi Del, Yungji Du Da Ugo. Winging Donne, Biwapo. A two, Loalada Sheet. Eranjo Krito Bia, Yeni Chimingla, Kanechin. She might there creep when Jack Kanji don't again set chow tema. Ye should creep up ya, ye tema, dilo. Oh, Nichin Kani rechima, Jan Tala rechima. Gonging gane, pay hardikin, the God Pulla. Praise the Lord. Amen. So no, ye should creep up ya, Tala rechima, gonging the God Pulla, the carre. The shindle winging door had jung it ghetto. Yeshu Christo ye apoma la na pi rapshite. Eri aching ma payadikinga idu ha nga I chitta pi di. Praise the Lord. Eri matenkin, eri nukabato saka chunuru matu yavu no. Yeni chimingla Yeshu piyako den kane ne ma. Wingendo tu apoma di la re aching ma payadikinga. Nga ye chi song do nga ta chi de lu jor. Hallelujah. Amen. Namaro tu ve chi ma ma de. Aku jono do yung chi duri ka. Yeshu kriko yung chi bi ro. Yene chi mingala khan ya bi bi so yin. Paya ta chi bi. Tu du go le khan da miya do du di hu do. Go ra go yung chi do du ro a. Paya da kin yi ta chi ya do. A kwan go ya de lu jor. Hallelujah. Amen. Yeshu Christo Biyako Mimi Atatakimchi Yungji Lekhande Lu Apo Ma Winyin Doga Sinte Po Asinti Shinebi. Amen. Winyin Do Bara Ne Winyin Do Ma Bara Ma Tubu Biya. Hallelujah. Ta Lu Ani Nero Li Lu Ma Ta Na Sen Ya Titi Ma Ta Oba Le Ya Tu Ma Tu Da Do Ta Ta Myo Be Juno Yung Ji Duri Mali, Kaleva Chichi, Luji the Chichile, Winging Do Apoma, Winging Do Ye, the Mazachin, a look she lapu a dirt, Winging Do Apoma, Tejok Do to Chipasi, Winging Do to Apoma, Chingwa Basi, Hallelujah. And as when Winging Do Ye, Tashimbo Winging Do Ye, Usang Mushila Romachit. The winging dog up, Haluko at Tolesura, the Yungji to Teokoli. You've been bitching, praise the Lord. Amen. Da Pachillo, you've been young lesson, Timonetino, when I had a lobe. Nature no Ludi Ali. Nene the inlet, she chinjada. Goyen name legal, posi chinjada. To me, I'm your agent, not on my level. Bob, you love teaching jar. Tabby met, Dilo,
name ji chin de sait tat phit si de ha tong ma li era win yin do ka pyu pin de a kha ma nin cha twa ma phit de yin ji tin mwe twa ma phit de amen khana khana sik to de lu le sik ma to do bu sik shi ro ma amen ti ma khan nai de lu ji ya le ti khan do ma amen hallelujah ena chao tu nya ko ma tana tat de lu le tana tat de lu de ho phit la ro ma ba phit lo le so yin calling to dutiya song akhanji le angel le ka ne 6 athi ko chuno chi de khan ma chuno lu ta a lu di lok ma shi de lu a long ha mong mai phung lwan ni de lu di phit de pyo chin na ka aku di lok ji ma shi shi ta mya a long ha Zadamana ye usu chin te ma shi da. Din zadamana ye usu chin ma shi ni de a to cho chuno ru bawa ka phong me ni da. Ba pelo ve ni ni pelo to chin de le ba lu chin de le sa di a phi le chuno a mien ma pao aw. Chuno do ma lo lai ya aw. La lai ye chuno do ma ya nai aw. A myo myo maung mai phung lo ni da. Even Gili Sura Juno the Bobo Dali, a young Wanda Konga. Even Gili Sura Gala Tara at the Yapo at Dutchide. Go Kale Jama Pochide Kokanda. Sigli Chanda Yame. Lungale on me Yame. Yatule do Yame. Hallelujah. Kongsa Yame. Amen. Domale Minglashime. Mio male mingala shi me pe ni ya ma be yok yok nyet na ma nge ya pu e di lu lu pe nai de pu ko ta shin no win yin do di a the ma ne pi ro ma mi ko thon pi me de praise the lord hallelujah amen a the ma mi thon do ma chit praise the lord aku ti chou ba li phaya ro yun chi to lo lo chit ni da lung ba ku among the ma ku ni da te ching lung sing ni ni da it is sing ni ni de a the ma mi twin pe ni de bu ko ha tai shin do win ni do chit ni da amen hallelujah it is ta shin do win ni do ga mi twin pe lai da ne Eli Aline Mong make to Piedo Ma Amen Namaro to get you on. So now Eli Winging Doga, Mabalo, Mapito Woody, Yoga, Shinny, Lo, Singing, De Luya Temale, Eli Winging Doga, Miku Tompich in there. See why yes, Mapide Luya, a Tema Doma, Miku Tompich in there. Alleluia. So now even Gili. A lingo twin lins he made hallelujah. Chun do once I told even Gilly Tema once I told the bar. Win ye at the badalo, Junoro, Gokana Jama ye at the yoga, Yoko at the Juno sing it there, Hari Alu, a simpy doabo, a kungu, a jipio doapo at the Junoro ya bava at the Damatasi pipinere, a yari a kungu. Pure quin and po at the Pesha pin and po at the Eri yong chi ku a the ma twin lin si pi ro ma mong mai de ko ko phe sha pe nei de a shin ha tai shin do win yin do chi de amen amen era jo li de cho lu ri ga li ji ta shin do win yin do ne pat de de ha li kain ka na ne sing de lu lu khan yu cha da ti lo a de lu di shi da ha phe ya de kin ga le song pi da ta shin do win yin do Amen. Hallelujah. But she no winning though. Piati king out. Don't say my lupe ba oom. So be my luten at the go. Po benira. Praise the Lord. Sa lara lebe alaka lara moku. Su jesu anyane lara. Amen. Edi su jesu neku. Luten su winning done. Winning do yado duha. Eri wing do you la de su jesu kan sa bi so yin
มาเปลี่ยนเป็นเนี่ยมันนี่ดอกหูเลยไม่ยีเป็นเนี่ยมันนี่ดอกหูเลยฮาเลลูยามาเจนนั้นเป็นเนี่ยมันนี่ดอกหูเลยองค์ยิ่งกูองค์มีเดียลูกชิดตัวบีแต่ก้าปุ่นตัวบีเลยแต่ก้าเอาไปตัวมาปิกลูกไม่ยาดอกหูฮาเลลูยาอาเมนจำมาชินแต่ก้าปุ่นตัวบีวิญญาณตัวก้ารอนับแต่เจ็ดเดชเชฟ ฮาเลลูยาทาวระอัตเตชิยามากูว่ามันเนี่ยสักทาร์เองมากูฮักกูเจนน่ะตลอดลุนี้ยาเป็นแม่ลีพยายามกูเต็งสักทาร์เองมาเนี่ยเป็นลักยาวเลยฮาเลลูยาไอ้แมนเอริสิกชามูกูบาปีทาระเอริสิกชามูกูยาเป็นมาเลยดีโลกามาลูบชินีเรื่องเชิงมา แต่กูเสียใจอ่ะตุนมาชินีเรื่องเชิงมาลูอัตเตอยารีกูเลยพี่ซีเป็นผู้อัตต์วิญญาณดอกกัดแต่ก็เก่าเนี่ยจนโน้ตอายุสิแตงกูเล็กไปรอมามาซาบุอสินที่ชินีฮาเลลูยาไอ้แมนฮาเลลูยาสปอนเซอร์อาชีพส่งฮะแต่เชิดโลวิญญาณดอกเชิดอ่ะไอ้แมนฮาเอเดียวิญญาณดอกมายาเดลูฮาดอกว่า นาลอนเมนอลูอาชินชินเดียกูเดียกพี่เอาบ้านาลอนเมนอลูฮาเลลูยาแต่ฉันดูวิญญาณดอกาดิลลูลูกดีชินะวันดาสิอาบีดิซาดามันนักการีบีรอมาอเมียวมิวบอลีพอทารีอาจารีปันดาชีดามยาอาลุงกูเลยดิซาดามันเด็กกูมองทุกปีรอมาเอรีปันดาอาลุงกูเลยพุ่นเป็นเอเรฟรีซาลอน พี่อาชิงว่าทูเบิลชูมันฮาเลลูยาอากูจึงมาวิญญาณดอกจางเลออนไลน์มาเลยจนน้าทองชีดาเลยวิญญาณดอกก็เป็นลูกอาทิตย์ลูกเดชุดาเป็นตัวมาโมโหเจ้าพี่เนี่ยฮะอาญาดามขันซาจัดเหวี่ยงพี่อาจะเก่งเล็กขันจับอ่ะเล็กขันยินชิ้นไหมฮาเลลูยาเล็กขันได้อาทิตย์หน่อยไปอาลุงว่ามาขันซาลูกพี่อ่ะ พี่อาชิงกงจีปีเมอเมนเอริวิญญาณดอกาลีเป็นลูกอาทิตย์ลูกเมลสุนลีพยาธิคินเนสเซตุยลูยาวกันฮัลลูยาวกีเลตโกไตชินสีเรวิญญาณดอกอเมนสิ่งนั้นลุงโกไตชินสีเรวิญญาณดอกฮุกโกบาไตชินสีเรวิญญาณดอกเฮชายาจันซาโกจันโนจีเรอะคามาพยาธิคิงา เฮชายาดูอ่างเงี้ยนี่เรื่องจังตัวเงี้ยนี่เรื่องจังเงี้ยอยู่เรื่องจังดิตัวพี่อะไรบ่เลยตัดทีมชีพผมมาพี่เขาเย็บผมมาสู้เย็บผมชิ้นนี่เรื่องจังมาพยายามที่เขียนกองกินตะมันแต่ยัดตะบะเฮชายาสิลาไปรอมาเลยเฮชายาสิมาฮะกองกินตะมันก็มีหันเนี่ยมีหันจีกุกไก่เบี้ยมีแค่กุยหันเนี่ยที่รู้อยู่ลาไปรอมาเฮชายาอย่าไปใส่กุชโชรับบ่ โตเดลูเปล่าอ่ะอามายงาตัวโชว์ละฮาเลลูยาอาเมนสนองเอ็ดดิลูวิญญาณดอกามีเงาจีเนติลูแต่กองกินน้ำมันแต่ยาตะปากาติลูลาตัวพิมพ์ฮะพยายามที่เขียนงาตู้กับยามีร์ฮะงาตัวเป็ดตัวอะไรงาจอมเป็ดตัวหอมเลยงาเป็ดตัวเบ็ดอะไรยังงั้นสามพันมองบูบอลีตัวกองกองลีอินทับยูมาพี อันยิ่งอ่ะสามพันมองบูบอลีตัวกองกองลีอินทับยูมาพี่ในบูจองจองจองเนี่ยตัวเมลูลูมาตัวผู้ลูลูติกบีรอมาโอ้ซุ่มชัดเช่นมาชาเนงตาลูลูอัตุนมามาพี่อินอัปยินมาดองมามาพี่ผู้บ่อัตุนมาเล็บพี่ผู้ลูละอัปยินมาเล็บพี่ผู้ลูละพี่ตาบูตีจ้าผู้ลูละฮาเลลูยาอเมนเอร่าจองกองอินทามันตายตาบ้ากันเนี่ยบีรอมา ที่ตู้เย็นนักขังกูที่รู้มีแค่นี้ที่รู้โตบีมาเก๋งาโตเป็ดตัวมาเลยงาช่องเป็ดตัวห้อมเลยเป็ดตัวมามาพี่เอาเดี๋ยวดูงาเวตัวเมรีงาเวห้อมเมรีฮาเลลูยาอาชีอันห้องกันเนี่ยจดเนี่ยบีอาตาอาศีกันเนี่ยจดตัวบีลดตัวบีอาเมนสนองกูจะโน้ตอายุสี่เดือนเย่อาชีอันห้องชิมาวะพยายามจะเข่งกันดีเลย เอริอาชีนองเทกันเนี่ยลอยยาเรียกขั้งกูเปียเรียพยาบเจเน่ไอเมน
จุนูรุกูตาสีนี่ได้อย่าอาลุงกูมีเนี่ยมีแค่เนี่ยติโลลาโตบีมาแทบเปลี่ยนยาดโลโชเลยยาดโลจุนูกูปิกปีนี่ได้อย่าวิญญาณมีอาชีแต่ฉันเอาวิญญาณดอกะลงว่าเพชรชาเปมาพี่เด้ออเมนอเมนอเมนวิญญาณดอกยังมาซาชินเอเจ้าสีแดงบุมาเตยองมาสิแต่ฉันเอาวิญญาณดอกสุดาติอายจีรานอ กันกันนั่นเนี่ยมาเสงบุลูกพี่ว่าโอ้ที่เออฮู้บีเดี๋ยวคุณเดี๋ยวพี่ว่าขมยาปิญญาเนี่ยเลยมาเสงบุขมยาอีชินเนี่ยเลยมาเสงบุขมยาอย่าฉันตาจูว่าชินเนี่ยเลยมาเสงบุวุ่นยินดอฮะสีดานานเนี่ยลุกลุกเป๋พออัดเวทมาซาพอตัวสีหลอดทาร์ฮาเลลูยาคิดต่อไปก็งาตัวพี่ยีเนี่ย ที่โน้กูยิ้มเนี่ยที่โน้อัดเต้อุบิเซียงอาโปเปเมร์ฮาเลลูยาอเมนอเมนอยากสิเดงพิฮัชินกองชาบิวาสิอเมนอพอลูนีราเอรีอพจุนโน้ดูยังมิสเวแต่ฉันต้องวิ่งยันดอกกันจุนโน้ดูยังกูขันดาตูตีดาบ่ฮะเอร่าจอดกี่เดือนสมัครชีพกว่ามิงลาชีดามาชีดา วิญญาณดอกาที่คุกคันนักตีละเอ้าจอมมิงลามาชินเนี่ยฮารีกูอากงนุ่งชินทุกเปี๊ยโพตาวันชีเดจุนุกุตุกขาปีนี่เดอะจ้าจุนุกขันซานี่ยาเดวเวเดนาพิสีเดอะอากงนุ่งชินทุกเปี๊ยเมสียาควายสิกปารกูเล็กชิเดียเฮชาดีเฮเบียจันซากูจุนุกชีเดอะขามาแต่แกควายสิกปารกูเวอโยเดชินสีอติ ชินสีดอกมาควายสิเป็นไงนะฮาเลลูยาฮาเลลูยานามาเราทูเวชมานะอันนั้นจะวิ่งยันดอกก็ลุกลุกดอกมาเป็นตัวตัวเลยขมยาโกลุกเปียมาขมยาโกขันซาสีชินลุกขมยาจะลุกลุกชินนะขมยาโกมาซาพูอัดเวขมยาโกสู้ต้องเป็นนี่ละชิบะเสียสู้เป็นมาสู้ต้องเป็นนี่ละฮาเลลูยา อาเจ้าสิเดงพิฮัชินกองจีชาบีวาสีฮาเลลูยานามารอทูเวชมามารอกูจันโรดีวิญญาณดอยอลุงเนปเตติฮาลีจันโรดีแต่ฉันต้องวิญญาณดอยจังดีเวฮาร์ดีอเมียจีสีบาร์เลยวิญญาณดอยสูจีสูเนพิฮัดเขียนตรงดอคันเนฮาร์ดีเลยอเมียจีสีบาร์เลยเอรีเทมาจันโรดีท้าโบกา ก่อนอื่นดูอากูน่ะพัดต่อเลยปัตมาสวรรค์ขั้นที่เซตตงอันเงี้ยกูกันเซตเนตเอริเทมาอากูดองจุนโรดูที่อธินเวชีเดียร์บ่เนาะจุนโรทินาเวชีเดียร์แต่เนี่ยจะยังวิญญาณดอกก็ลุกลุกลาบีสุนเนี่ยมักทินทิมียาเมเรฟรีสัลลอดเล็ดด้วยจามาอเมน เอ็งจะดีมันเนี่ยจะโน้วหาเลยจันทร์สัตย์เฮมาเลยที่วิญญาณดอกก็มาพุ่นพิ้งไปเนี่ยมาพิ้วบ้านเนี่ยพุ่นพิ้งอามันอ่ะเป็นพิ้วบ้านฮาเลลูยาตัวเราบัดที่เศร้าเสียชิดอ่ะวิญญาณดอกพุ่นพิ้งลิ้มเองอเมนแต่ช่วงลูดีอะไรตัวเนี้ยอธินจีขันชินลูกแต่มาโม่เล่าส่งตะคุกคุยยาชินลูกช็อกคอเลย ตู้กูตู้โปรเฟสลูลูคันยูเรลูดีอันยาจีสีเอ้าจะดีฮันนี่เนี่ยประเทศเดียร์ฮันนี่อากูน่าจะโน้ตพัดตัวเดจันซาเทก้าฮักกูยันชี้ยาวก่อนอื่นตู้ปนมาส่งอาคันจีเซตตงเทก้าฮาเลลูยานามาเราทูเวชิมามาเรอายุสี่เดือนพิฮัชินกองยิชาบีวาสี ยาคู่มูกางาดูดีมาส่งมลินตีตาจ่ายพระเวียนเนี่ยมาส่งมลินหอตาจ่ายส่งลินเชนโนยองตัวขามูกามาส่งลินตมยาดูดีกวยเปียกพิจารณ์เนี่ยงาดีตูเงี้ยพิสินอคาตูเงี้ยลูสกาเปียกอีอเมนอะกูลูจีเชนเนวิเลตูเงี้ยลูเนลูมายาดอกผู้วิญญาณลูเสียก่อนอื่นตัวปนมาส่งขันจีเนี่ยอันเงี้ยสังฆเทมา วิญญาณลูฮาเลลูยาวิญญาณลูกันเนี่ยเป็นมาโพอายามยากุปัญชาโย
นาเลตัดเตลุเปียวทาเดอาเมนพะยาทะคินเยตัดชินโดวิญญ์โดยาดอดูวิญญ์ลูกก็ทั่วยามะโกปั้นชาไปတော့มานาเลยะได้ขွန့်โกเปบิอังเงเสนิดะมาจนโนเปลี่ยนจิตะคามางาโดกะลอกิวิญญ์โกยะจาดาบ่ฮู้พุพะยาทะคินเปรอมูโดวิญญ์โดโกยะจาเดลุเปียวทาเฮลูยา พระยาทะคินทางกันเนี่ยลาได้วิญญ์ดอยาดอตูเนี่ยဖြစ်ပါစေอาเมนพระยาทะคินทางกันเนี่ยลาได้ตัดชินดอวิญญ์ดอဖြစ်ပါစေเอริตัดชินดอวิญญ์ดอกะมะลิงผู้ဗျจาก้องอองเลยมะเปียวผู้นาแลหมู่อลูหมู่ยีเนี่ยหมอกผู้พระยาทะคินอโลดอชีได้อะหาโกเตเตพุ่นเปียวไปได้เสียဖြစ်တယ် Amen. Hallelujah. When you know about it, that's Pamasu atine luma maluya. Payaga look the lulu maluya. Payap yo kind the lulu ma pioya. Payap yo kind in pio kind at dang pioya machete. Amen. Payat the king got deadly kind kindness when dee a dangwa man a dang deadly kan. Kanya gongji kansaluanlu, kansachin luanlu. Loba machine, loba jide luga ling that day. Oh, dear. That aman be. Loba ji la bi so yin ling dat. Man mana ji la bi. Loba ji la bi. Doda twa la bi. Edi lo doi ro ra. Piyadana alulu ne piyadana gong chit la ra. Edi piyadana gong gu piyong le se na yin ra ka ta shin da vinyin do. Amen. Hallelujah. Nga nga so bi ro ma li. Mana ji la de shin bo lu ji chit la de ha li. Eri dong a xiao lu bo no ta xin no wing ni do na dui da ne a yi piao do da hallelujah ha tu nga lu tu piao de ha di a gong lu a yi piao do da tu ga me wing ni su chi su di a chang ni ho la da hallelujah di dan su ma ya bu so phaya de khin ga tin pe da di kan chin ne pat de lu ti sa shi bo ha di le Tu ye la de hari o chono chi do le tu ko den khan sa lo phin ma lo tu ni ma khan ta lo phin ma le chono a myo myo sin sa de chono sin sa da ko pyo da tu a ti ma khan ta lo tu a tissa ma shi ta lo ta tin khan sa so da ka le phaya thakin ga lou la bi so yin ma ling ma de lu ko ling ma on pyo de so ka de ka ma ling ma lo be le Lulu said, Maling Madelu. Winging on a dubious one, Ling Maroma, Hallelujah. Payada king yet the Boja chin can't do chitoma, praise the Lord. Payada king yet biddy chin. Payada king gongji beach in Hali. Mingala shit. Eddie Mingala shit me a yariko, Kuni de ha, Dani de aya, Akongu, Shin took bepo ha. That shin do wing it off shit. Hallelujah. Amen. Namado to ve chumamad. A yoksi den ye at that didima. Piyada kin ye bundo tin shawasi. Namado to ve chumamad. Sepidoma. The going to put my song. Kanji chong ye. Sete tema. A cool young she do the at the damari. Go hanko pion ma de lule, di tema di janza go to no chi da kamali, get in chinja de ludi no. Get in chinja de payao young chi de ludi chippe me to look at my pion ma poo. My pion ma poo so grega le kalinka chin shi ma bo. Jono, don't bo de the na mahuba with jono, ne don't boa. Up, oh, ballet. General Doye, the
อคอวอลีเนี่ยပြောမယ်ဆိုရင်ဒါမလင်မာတဲ့လူဖြစ်မှာပေါ့မလင်မာတဲ့လူဖြစ်နေတဲ့ဟာအဲ့တော့ကဖရာသခင်နဲ့ဖရာသခင်ကောင်းကြီးကိုဒါစီးနေတာမလင်မာမဟုတ်ကနေပြီတော့မှာတိစ္ဆာမရှိမဟုတ်ကနေပြီတော့မှာစာတိဆိုတာတခြားမဟုတ်ဘူးဗျစာတိဆိုအကုန်လုံးတတ်မေတ္တာဒီလည်းရှိတာပဲအာအမျိုးမျိုးပါပဲ ပစက်ကတော့ပြုံးနေတာပဲစစ်ကတော့တမျိုးပဲမျက်စိနဲ့ကြည့်လိုက်ရင်တမျိုးဖြစ်သွားပြီစကူရင်ကတော့တမျိုးပစက်ကတော့ရည်နေတာအဲ့လိုကောင်းကြီးကိုတောင်းဆိုနေတယ်လို့ဖြစ်နေတာဒါမဲ့အခုဒီဟာကိုကျွန်တော်ကြည့်တဲ့အခါမှာအေးဒီလူညဉာဏ်နဲ့အရာအလုံးကိုဆေးကြောပေးဖို့ကတရှင်တော်ဝိညာဉ်တော် ဝိညာဉ်တော်ကဆေးကြောပြုတ်ပြင်းပြီးမှလေဖြောင်းမတော်သူလို့တတ်မှတ်တာဖရိတ်စလော့ဖြောင်းမတော်သူဖြစ်ပြီဆိုရင်ဘယ်လိုပြနေနဲ့ပဲဖြစ်ဖြစ်ဘယ်သူပါပြောပြောလေဖရာသခင်နဲ့အရန်တဲ့တော်သူဖြစ်သွားပြီဟာလေလုယာဖရာသခင်နဲ့အင်မတန်မှတဲ့တော်သူမိတ်ဆွေဖြစ်တော်သူအပေါင်းအသင်းဖြစ်တော်သူအကြောင်းဝင်တော်သူ ဖရာသခင်ရဲ့မိသားစုဝင်ဖြစ်တော်သူဖြစ်သွားပြီဆိုတော့ကျမ်းစာတစ်ချက်မှာမိမိရဲ့မိသားစုကိုမကျွေးမွေးမပြုစုတော်သူလို့ပြောထားတယ်ဟာဖရာသခင်မိသားစုဝင်ဖြစ်နေပြီဆိုရင်ဖရာသခင်တာဝန်မယူဘူးလားယူတယ်ဟာဟာလေလုယာဖရာသခင်ရဲ့မိသားစုဝင်စည်းနေမှာပါပြီဆိုရင်ဖရာသခင်ကဒီလူကိုတာဝန်မယူဘူးလား တောင်းဝန်ယူတယ်တာဝန်ခံတယ်အာမင်အယောက်စီတိုင်းဖျားရှင်ကောင်းကြီးချပေးပါစေအာမင်နာမတော်ထူပဲချွတ်မမှာတယ်ဆက်ပြီးတော့မှလင်မာတာမလင်မာတာလေကျွန်တော်တို့တင်းဥစီယာကအတင်းတော်လူကြီးတွေကိုမသိဘူးလင်မာသလားမလင်မာဘူးလားဆိုတော့တနင်္ဂနွေနေ့မှာအလှူခန္ဓာနဲ့လင်မာတယ်လို့မထင်နဲ့ လူဖြစ်တော်လေးစိတ်နှလုံးရှိတာဖခင်เจ้าမှာလူကရောက်နေတာသူ့စိတ်နှလုံးကတခြားနေရာမှာအပျော်သွားရင်လည်းသွားမှာပေါ့အဲ့လိုဖြစ်နေမှာဆိုတော့ဒါပေမဲ့ဝိညာဉ်တော်ကယောမအခန်းကြီး၈အငယ်၁၄နဲ့၁၅ကိုကြည့်တဲ့အခါမှာဝိညာဉ်တော်ကဖခင်သခင်ရဲ့တားမှန်ရင်ဝိညာဉ်တော်ရဲ့ဆုံးမခြင်းခံရမယ်တဲ့ဟာလေလုယ ဆုံးမပဲ့ပြင်ချင်းခံရမှာပုံပြန်သွန်းမှာပြန်ပုံစံပြန်ရက်သွန်းပေးမယ် praise the lord ဟာတရှင်တော်ဝိညာဉ်တော်နဲ့သူနဲ့တို့ရောနေရောက်စလုံးဘောကွာတို့ကနဘန်းလုံးနေမယ်အဲ့ဒါဘယ်သူမှမသိဘူး praise the lord လူကမသိဘူးဝိညာဉ်တော်ကနေပြီးတော့မှလူတွေကိုပညာပေးနေတာတတိပေးနေတာခင်ဗျာဒါပြောတာမကောင်းပါဘူးခိုးနဲ့ခင်ဗျာပြောတာမကောင်းပါဘူး ခင်ဗျာအဲ့ဒါယူမိတာမကောင်းပါဘူးကွာခင်ဗျာယုံကြည်သူပြခင်ဗျာဟိုမာလီဟိုခင်ဗျာစရင်ကိုဖြည့်ပြီးတော့မှပတ်စံယူလိုက်တာလည်းမကောင်းပါဘူးအဲ့ဒါကြောင့်ကျွန်တော်ပမာပြမာလီဟိုဥပမာပေးထားတဲ့ဟာတစ်ခုရှိတယ်ဘာလဲဆိုတော့မလင်မာချင်းမော်လီ မလင်မာချင်းအကြောင်းနဲ့ပတ်သက်တဲ့ဟာရှိတယ်ဆိုတော့အခုကျွန်တော်တို့ကလူတိုင်းလူတိုင်းမှာမလင်မာတဲ့အသက်တာမလင်မာချင်းနဲ့မကင်းတဲ့လူတွေဖြစ်ပါတယ်ဖခင်ရဲ့အမြင်မှာအဲ့ဒီအရာကလေဖခင်ကောင်းကြီးကိုဒါစီးနေတာပြစ်ပင်နေတာအဲ့ဒါကိုယူပြစ်ပေးဖို့ကသရှင်တော်ဝိညာဉ်တော်ဟာလေလုယာ အာမင်အယောက်စီတိုင်းဖျားရှင်ကောင်းကြီးချပေးပါစေ။အိုးဆိုတော့အခုဒီထဲမှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်အတော်တင်ခန်းစာဖြစ်တဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။ဆိုတော့ဣသရီလလူမျိုးတွေဖျားသခင်ကချစ်တယ်။ဖျားသခင်ကသူတို့ကိုကြည့်ရှုတယ်ပြုစုနေတာဖြစ်တယ်။ဒါပေမဲ့ဒီဣသရီလလူမျိုးတွေကိုမိတန်လူမျိုးတွေမမိတန်ပြီက အမလေလူမျိုးတွေကညှဉ်းပန်းနှိမ့်ဆက်နေတာရှိတယ်။အမေအဲ့ဒီအချိန်မှာဖခင်သခင်က
อิตรีละลูမျိုးတွေကိုဦးဆောင်ဖို့ယူထားတာကကြည့်တော့ဖရာသခင်ရဲ့ပြည့်သီးချင်းရှိတယ်ဗျဒါမဲ့သူလည်းမလုပ်ရဲဘူးစံစာဖတ်တဲ့ခါမှာပါတွေ့ရလဲဆိုရင်อิตรีละလูမျိုးတွေကမိတန်လူမျိုးတွေကိုကြောက်ပြီးတော့မှကတုတ်ချင်းတူပြီးတော့မှတောင်းပေါ်မှာပုံကြတဲ့အကြောင်းတွေ့ရတယ်ဟာတကယ်ကြောက်စရာဖြစ်တယ်အမျိုးမျိုးနှိမ့်စက်ကြတာမိတန်လူမျိုးတွေက အဲ့ဒီအချိန်မှာဖရာသခင်ကိုသူကတန်းတာတာပေါ့ဖရာသခင်ကိုဆူတောင်းတယ်ဘယ်လိုကျွန်တော်တို့လော့မြောက်မလဲဘယ်လိုကျွန်တော်တို့အသက်ရှင်ရမလဲဘယ်လိုကျွန်တော်တို့ယက်တည်ရမလဲကြည့်တော်ကဆန္ဒရှိနေတာဒါမဲ့အဲ့ဒီအချိန်မှာလေကောင်းကင်နမန်သွားတာကောင်းကင်နမန်သွားပြီးတော့ဟာမင်းဒါကျွန်တော်တို့ဆိုရင်လေး အတန်ကြီးကြီးနဲ့လေအော်ကြီးကြီးကျဲနဲ့မိရထားတဲ့တကိုးကိုအသုံးပြုပါလို့ပြောရမှာအဲ့လိုမဟုတ်ဘူးကောင်းကင်နမန်ကခမရရထားတဲ့တကိုးကိုအသုံးပြုပါတယ် Praise the Lord Hallelujah Amen Hallelujah ဒါဒီကောင်းကင်နမန်ဆိုတာကကျွန်တော်တို့နာဝိညာဉ်လို့ပြောထားတယ်ဆိုအခုစကားနဲ့ဒီဓမ္မသစ်မှာကြတော့တရှင်တော်ဝိညာဉ်တော်ပေါ့ Hallelujah ဝိညာဉ်တော်ကနေပြီတော့မှသူ့ကိုတွန်းတင်တာဒီလိုတွန်းတင်လာတဲ့အခါမှာအဲခေတောင်းကအော်ဟုတ်ပြီဆိုပြတော့သူနားထောင်တာသူပြောလာပြီးတဲ့အခါမှာအော်ခင်ဗျားကအဲ့ဒီမှာအဲ့ဒီကောင်းကင်နမန်ဒီကိုမေးတာပေါ့ကောင်းကင်နမန်ကိုသူကမေးနေတာဘယ်လိုလုပ်ရမလဲဒါဆိုရင်ဖရာသခင်နဲ့ပို့ပြီးတော့မှနေအောင်ဘယ်လိုလုပ်ရမလဲလို့မေးတဲ့အခါမှာအခန်းကြီး 20ထဲမှာကထာဝရဘုရားဤအခန်းကြီး6အငယ်20နော်ထာဝရဘုရားဤကောင်းကင်တမန်ကလည်းအမေသားနဲ့တဆင်းမဲ့မုတ်ပြားကိုယူ၍ဤကြောက်ပေါ်မှာတင်ထားလို့အမေသားပြုတ်ရီကိုတွန်းလောင်းလို့ဟုဆိုလျင်ဆိုသည်အတန်ကြည့်တောင်ပြုတ်လေ၏ Praise the Lord ဒီလိုဒီတဆင်းမပါတဲ့မုတ်နဲ့အမေသားတွေကိုခင်ဗျာ ဒီချုပ်ပြင်ပေါ်မှာလာတင်ရမယ်လို့ကောင်းကင်တမန်ကသူ့ကိုအချမ်းမောတာနဲ့ချက်ချင်းအဲ့ဒီနေရာမှာဟိုဈေးဆိုင်တိရှိချင်းမှရှိမှာမရှိဘူးအမေသားသူတော့ရှာအောင်မယ်ခဏကောင်းကင်တမန်ကိုခဏဆောင်းခိုင်းတာအေးခဏနေပါအောင်နော်တဲ့ငါသွားလုပ်လဲအောင်မယ်နော်ခင်ဗျာဆောင်းပါအောင်နော်အေးအေးဟုတ်ပြီဟုတ်ပြီငါဆောင်းနေမယ်တဲ့ Praise the Lord သူကစကားပြောခွင့်ရှိတယ်ညှိနှိုင်းခွင့်ရှိတယ်တင်ပြခွင့်ရှိတယ် Praise the Lord Amen နာမတော်သူပဲချီးမွမ်းတယ်အဲ့ဒီမှာဒီကောင်းကင်တမန်နဲ့စကားပြောပြီးတော့မှလေကိတောင်ကဟိုအမေသားကိုယူလာပြီးကြောက်ပြင်ပေါ်မှာတင်ထားတဲ့ကွာတို့ကချက်ထားတဲ့အကြီးဆွပြုတ်ကြီးကိုပါတခါတဲ့လောင်းတာတစင်းမဲ့အဲ့မုတ်ကိုလည်းအဲ့ဒီမှာတင်ထားတာအဲ့လိုတင်ထားပြီးတဲ့အခါမှလေ ကောင်းကင်တမန်ကခတ်တီတီသွားပြီးတော့မှသူ့ရဲ့တောင်ပွင့်နဲ့တိုးလိုက်တဲ့ခါကျတော့မီးပွန်သွားတယ်တဲ့ Praise the Lord Hallelujah ဆိုတော့ကျွန်တော်တို့ကကျွန်တော်အယောက်စီတန်းကလေနှုတ်ကပတ်တော်လာတဲ့အတန်းငါသာသင်နှလုံးကိုငါအားပေးလို့ဆိုတာကျွန်တော်တို့ရဲ့နှလုံးသားကိုဝိညာဉ်တော်နေရာယူဖို့အတွက်လုံလုံပေးတတ်တော်သူများဖြစ်ပါစေ Amen နမတော်သူပဲချီးမွမ်းတယ် ဖျားတဲ့ခင်စီမှာကျွန်တော်တို့ရဲ့စင်နှလုံးကိုဆက်ကတ်တဲ့အသက်တာဖြစ်ပါစေဆက်ကတ်ပြီးဆိုရင်ကောင်းကင်နမန်ကတောင်းဝဲနဲ့အဲ့ဒီအမေသားနဲ့ဆွပြုတ်ရီကိုဒီလိုတို့တာနဲ့မီးပွန်သွားတယ်လို့ကျွန်တော်တို့အသက်တာမှာနမိတ်လက္ခဏာဖြစ်တော်မှာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာဒါလူကလုပ်ရမယ့်အလုပ်ကိုကျွန်တော်တို့လုပ်ရမှာဖြစ်တယ်ကျွန်တော်တို့ဖက်ကတာဝန်ချီအောင် ဆက်ကတ်တော်သူများဖြစ်ပါစေကျွန်တော်အဲ့ဒီမှာကောင်းကြီးပေးလာမယ်အတိမပြုတ်လာမယ်ဟာလေလုယာကောင်းကင်တမန်အားဖြင့်မေးလောင်သွားတာဟာလေလုယာအာမင်ယေမေးကိုလောင်နေတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နာမတော်သူပဲချီးမွမ်းတယ်အယောက်စီတန်းဖျားရှင်ကောင်းကြီးချပေးပါစေအာမင်အယောက်စီတန်းရဲ့အသက်တာသီးသီးမှာဖျားသခင်ရဲ့နမိတ်လက္ခဏာ ထင်ရှားတော်သူများဖြစ်ဖို့ဖခင်ရဲ့အသွုံးတော်ခံများဖြစ်ဖို့အယောက်စီတန်းဖခင်မှာစပါစေ။ဟာလေလုယာ။ဝိညာဉ်တော်နဲ့အတူရှိပြီးဆိုရင်ဒီ
ရှင်ရောင်းခွင့်မကြခန်းချီဆက်လေးအငယ်နဲ့ဆဲနဲ့၆ထဲမှာတန်ရှင်းတော်ဝိညာဉ်တော်ကနေပြီးတော့မှာတမန်တော်ကိုအကျွမ်းမဲ့တော်တင်ပြတာလိမ့်မယ်တဲ့ပြီးတော့မှာမှတ်မိလို့တဲ့ညံပညာကိုပေးမယ်တဲ့ဟာလေလုယာအာမင်ဝိညာဉ်တော်ကနေပြီးတော့မှာသေးချာတင်ပေးထားမယ်ပြီးတော့မှတ်မိတဲ့ညံကိုလည်းပေးထားမယ်တဲ့ praise the lord ดาววิญญาณเนี่ยอตุชิญเลยที่อควัญเยยามาวิญญาณเนี่ยอตุชิญวิญญาณดอกก็ไม่มีได้ญาณกูไปมั้ยวิญญาณเนี่ยใส่เนี่ยฮะตมาริยาเนี่ยปิสงเนี่ยนุกบัตรตมาริยากูอจุ่แม่ตอนดีมั้ยสุดาจนูตุอคุณน่ะจนูเวงหาตะโลเป้จนูตุเนี่ยโหใส่แม่อะยาดิ จนูโลฉินเนี่ยอย่าดิจนูรู้ปะวะมาพี่ส่งโพอตจนูมีตาสู้อตลออัตเนี่ยอย่าดิเอรานี่โกจนูเปนนี้เปปุงเนี่ยลุกช้ายะมั้ยฮาเลลูยาซีบอเยลันจองล่ะดำมาวิญญีอตล่ะดำมาลูมูยีอตล่ะตอนติญปะตามาผิดฮาเลลูยาลันคินเปรามาผิดเดลันปะรามาผิดเดตอนติญดอมาผิดเดโพส่งดอมาผิดเด มันไม่แน่งอ๋องก้องจีสุดาเลยยาได้จริงมาเออก้องจียาลาไปส่วนหลูแดงอ่ะมันไม่ได้จับเอาวันตาลาไปพระเจ้าชี้มอนลาไปก้องจีขันซาได้หลูก็เจสุรชี้มอนจนโน้ตินุสยาเลยอาจจะก็ทำเป็นแต่น่าสีดอซาจาลาไปฮาเลลูยาอาเมนแต่พิจารณาหากูจะน้อเปล่าลาบ้าเอ็งจะก้องยงจีตุริกา อสิมเปลาปีสวยอสิมเปลาพุทธสุดากวิญญาณดอกตู้เย็นนี้สนิทเนี่ยนี้ลันมันองมาซาเมผู้ส่งเมสุดาตุยาเดฮาเลลูยาอยากสิแดงพยาชินกองเจชาเบวาสิอาเมนวิญญาณดอกเยมาซาชินเนี่ยพยาธิคินยาปงดอกทินชาสีดอกตุพิภพวิญญาณดอกอลุกลุกปีสุนชอบพี่รอมามาลุกผู้อาเมน เนี่ยฉันท่าเดียวสุดามาชีวะวิญญาณดอยอู้ส่งมุชีเย็นจนรู้อมุดอสองดีเลยอัดดูบาเบแต่ช่วงอะไรเดี๋ยวหัวเช็ดกุ้งตัวมาจอกเดียสิอะไรชีเดียวแต่แกเอ็ดดี้เนี่ยมาแกตีตาเลยกว่าอากูวิญญาณดอยอู้ส่งมีสุเย็นมากุ้งผู้ลามามาพยอนเองดาเวชีเดอเมนวิญญาณดอยมาซาชินวิญญาณดอยโน้สอชิมพุ่นยาชิน ฮาเลลูยาเอเจ้าอายาบายาฮอยาดลูอายาบายาเสกกัตโตตุมยาผิบาสิชอบิมาวิญญาณดอยอลุกกูเปรอมามาชอบาเนชอบดอทพุมะฮุกูชีชีเปเมสยาผิดเดลูอัตเตอายาริกูผิเมตะคูปีตะคูปี้ส่งเสเมพยาผิดเดอาเมนนามารอทูเวชิมอมาเดฮาเลลูยา ดาวิญญาณดอสุเจสุดจุกาวิญญาณลูนัสสุดต้องไปได้ต่อมาลีเอริวิญญาณสุยาเดลูดีว่าเนี่ยเลยโชจาเดลูชอบพูมฮกูเนี่ยเนี่ยฉันตาเดลูดีกูสุดต้องไปได้อาคามาอตันเจเจเนี่ยเอริฉันตาเดมีตาสุปูปิชาองสุต้องจาระซีเอเดลูดีสุมาสุต้องเดขายจาโรอตันตูตูลีเนี่ยติมาจายาองสุต้องเอราดิชิเดียบ่ใครจะเสสันชินมชีเน วิญญาณดอกอยากสีแดงกูตีเดขมยากูผิดท้อนสีชินเดฮาเลลูยาที่อติบองมีฮัสว่าขันสายอะไรขั้งกูพยายามที่คิงกับเปี้ยชินเนี่ยได้ผิดเดพยองมาต่อตัวก็อติปิงเจอติโกมีฮัสว่าตียาเมรีฮาเลลูยาอาเมนที่มันเนี่ยนุกบัตรเอาไว้หายาละอยากสีแดงพิฮัสชินกองเจชาพิวาสี อยากสิ่งที่อัตตาดีดีมาที่สาวชินชีพีรมาอเมตันเนี่ยนะไล่สันโดตุมยาพิบัสีเนี่ยสิ่งที่กังจีอัติอัติเจตัปปีรมาเนี่ยสิ่งที่พยาธิเขียนกองมีจังกูเจน่าวามยศสหพิชิมอนันโดตุมยาพิภูพยาธิเขียนมาซาลีโปสงบาสีอาลุงเชสุดินเนี่ยนุกเสบาร์เดฮาเลลูยา